ဒီဗီဒီယိုထမားလုတ်ပြနေတာတော့ခုတလော TikTok မှာ popular ဖြစ်နေတဲ့ pop pop လေးပဲဖြစ်ပါတယ်ရှင်။သူကအိမ်မှာအလွယ်တကူလှုပ်ရှားလို့ရအောင်မီးဖို့ပုံစံလေးနဲ့မီးလေးပါပေးလာတဲ့အတွက်အရင်မိုက်တော့ပဲ။သူတို့ပြထားသလိုလွယ်ကူပါမလားဆက်လှုပ်ရှားကြည့်ရအောင်နော်။ဆိုရင်တစင်မာထားပစ္စည်းရောက်လာပြီဆိုတော့တစင်တို့ဆက်ဖောက်ကြည့်လိုက်ပါမယ်နော်။စုစုပေါင်းတစင်ကတော့3ဖာမာထားပါတယ်ရှင်3ဘူးပေါ့။အဲအဲ့လိုမျိုးပြောရမယ်။သူရဖာကတော့တသေးတက်နဲ့ရောက်လာပါလေ။ဒါကတော့အညွှန်းစာရွက်ပါရင်တော့မဟုတ်ပါဘူးပေါ့နော်။တစင်ကတော့ခလမျိုးအရသာလေးကိုကြိုက်လို့3မျိုးလုံးကိုခလမျိုးရွက်မာလိုက်ပါတယ်။သူရနာမည်ကတော့hot pop ပေါ့နော် hot hot pot pop နဲ့ hot pot ဒါပဲဖြစ်ပါတယ်ဒါဆိုရင်စာဖောက်ကြည့်လိုက်အောင်เนาะအထဲမှာဘယ်လိုမျိုးလေးဖြစ်နေမလဲပေါ့နော်တကယ်လို့ခလမြောက်ရတာမတိုက်တဲ့သူအတွက်ဆိုရင် original လည်းရှိတယ်နောက်ပြီးတော့ဒီတခြားရတာ barbecue တို့ရောဒီခလမြောက်ရှိသေးတယ်နောက်တခြားအစုံပဲပေါ့နော်အများကြီးပဲရှိတယ်တစင်လည်းပြောမထိမှာဆိုလို့ပေါ့နော်ပြီးတော့သူကဖုန်းကစမဲလာပါဆိုလာပဲပေါ့နော် QR code ကိုရိုက်လိုက်ပေါ့အဲအဲ့ဒါတော့ရှေ့ရှေ့ဝေးဝေးရှောက်တော့ပေါ့နော်အဲ့ဒါဆိုရင်တစင်တို့ပြောရကြတယ်စပြီးတော့ပဲလှုပ်စားလိုက်အောင်เนาะဒါတွေကတော့ရှောက်တယ်ဆိုတော့ဘေးမှာပဲချထားလိုက်တော့မယ်အဲ့ဒါဆိုရင်လာပါပြီဘယ်လိုမျိုးလုပ်မလဲဆိုတာတေချာကြည့်လိုက်အောင်နော်သူကအထက်ပစ္စည်းကိုအရင်ထုတ်ရပါမယ်ရှင်အဲ့ဒါဆိုရင်ဘူးကိုထုတ်မှာပေါ့နော်ဒါကတော့သူ့ရပါလာတဲ့ accessory စုံပေါ့နော်လုတ်ပြီးွားတာနဲ့ဖောက်မပြည့်ရပါဘူးနော်ဒီဖောက်ပြန်ပြီးတော့အသုံးပြုရပါမယ်ရှင်တချို့အသုံးပြုမတတ်တဲ့သူဆိုရင်ဒီဘေးမှာကြည့်လို့ရပါတယ်ပေါ့နော်ဆော့ဆော့ဖုံးကန်ဆန်းချင်တဲ့သူအတွက်ကြတော့ဟုတ်ဆော့ဆော့ကဒီဟို QR code လေးလာအဲ့ဒါတစင်ပြပေးတဲ့ဟာပေါ့နော်အဲ့ဒါဆိုရင်တစင်တော့ဒီအလဲမှာ तू ကဂလောင်ပေါက်လေး तू အရာပေးပြီးသားပဲရှင်အဲ့ဒါကောနည်းနည်းလေးဖောက်ပြရနဲ့ဒါကိုဆွဲခွာလိုက်ရပါပဲပေါ့နော်ဒါကတော့မီးဖို့လုံမဲ့နေရာလေးပါပဲရှင်အဲ့ဒါဆိုရင်ဒီထဲမှာဘာတွေပါလဲဆိုတာတစ်ခုချင်းစီကြည့်မယ်နော်ဒါကတော့မီးချစ်လောက်တဲ့ဟာပေါ့နော်သုံးမှုတဲ့သူတွေရှိမယ်မသုံးမှုတဲ့သူလည်းရှိမှာပေါ့ဒါကတော့ခလမြောက်ထဲတဲ့ခွက်လေးပေါ့နော်သူအနစ်လေးအေးလေးဒါကနောက်ဆုံးမှသုံးရမယ်ဟာပြီးတော့ဒါမီးဖို့ဒီဇိုင်းလေးပေါ့နော်မီးတွေတစုတဝေးတက်အောင်လို့ပြီးတော့သူကဒါဖျောင်းခဲလေးလာပေါ့နော်မီးမွေးမဲ့ဟာလေးပေါ့အဲ့လိုမျိုးထဲမယ်ပြီးတော့အဲ့လိုမျိုးလေးလုံမှာပေါ့နော်တစေကတော့ဒီတောင်မဝယ်သုံးခင်ကတည်းက review တွေကြည့်တယ်ပေါ့နော်ဒါသူတို့တွေလှုပ်ပြတာတကယ်ရောလွယ်ကူရလာပါတယ်အဆင်မပြေမှလည်းဆိုးလို့ပေါ့နော်တော်တော်များများလေးကိုကြည့်လိုက်ပြီးမှပဲတစင်ဝယ်လှုပ်တော့ပါရှင်ပေါ့ကွန်ပမာလဲဆိုပြီးတော့မမင်းနဲ့ပေါ့နော် तू ကဒီအထဲမှာပါပြီးသားပါပဲရှင်ခလောက်ရောဘာအသက်မှာတော့မကြောက်သူတို့ကတော့အော်ဒီတောင်တစင်ဖြုတ်လို့မရအောင် तू ကပူမှဆိုးလို့ပေါ့နော်အရင်အနေနဲ့ဒီစက်ကူပြားလေးကိုထည့်ထားရပါမယ်ရှင်ပြောရကြတယ်စပြီးတော့ကြည့်လိုက်ရအောင်နော်လှုပ်နေလေးကိုအဲ့လိုလေးထဲမယ်ဆိုတော့အဆင့်တစ်အနေနဲ့ကတော့ခွက်လေးကိုတသေးချာဒီထဲမှာထဲမယ်ပြီးရတဲ့ဒီဖျောင်းခဲထုတ်လေးကိုဖောက်မှာပေါ့နော်ဖျောင်းခဲလို့ပဲပြောရမှာပေါ့ဘယ်လိုလောင်စာပေါ့နော်အနံကတော့ဘယ်လိုမျိုးပြောမလဲနံတော့ပေါ့နော်မသိဆက်ပြခဲနံလို့လို့သူဆက်ပြခဲရိုရိုခဲမဟုတ်ပေါ့အနံတခုခုရှိနေတဲ့တေချာအတိကြတော့ပြပြမတက်ပြီးရတဲ့အဲ့လိုမျိုးမီးဖို့ပုံစံလေးကိုလှုပ်ရမှာပေါ့နော်ဒီအထောက်တိုင်လေးနဲ့မီးကဘေးကိုပလဲမသွားရအောင်ပေါ့နော်ပြရနဲ့စပင်ကမီးမဟက်ရအောင်လို့နည်းနည်းလေးသိမ်းလိုက်တာပေါ့နော်အများကြီးတော့မဟုတ်ဘူးစပင်အများကြီးသိမ်းမျက်နှာပြဲလို့လေအခုအသာလေးပဲသိမ်းလိုက်အဲ့ဒါနဲ့ချစ်လိုက်တဲ့အချိန်မှာရှုခနဲ့ဆိုတာနဲ့လောင်စာအရန်ကောင်းတယ်အသက်လေးကြတော့သူကမီးနဲ့ထိပြီးဆိုတာနဲ့အသက်လေးစပြီးတော့ထွက်လာပါပြီပေါ့နော်တအောင်နေကြရင်ပေါ့ပြီးပေါ့ပြီးပေါ့ပြီးပေါ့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 ခုလိုမျိုးတဖောက်ဖောက်နဲ့မဖြစ်လာခင်မှာတော့1မိနစ်3မိနစ်လောက်ထိရတော့ခလောက်ခလောက်ခလောက်ခါခါခါပေးရအောင်ပေါ့နော်မတူရအောင်ဆိုပြီးတော့ပြီးမှပဲသူကပေါက်လာပါတယ်ရှင်အနံတော့တော်တော်လေးထွက်နေပြီးစားလဲစားချင်နေပြီပေါ့နော်အဲ့ဒါဆိုရင်မီးကိုတက်လိုက်ပါနော်မီးတက်တာလွယ်လွယ်လွယ်ဖူးကနေမုတ်လိုက်ရတဲ့သူတိတ်ပါပြီးပြန်နဲ့လက်နဲ့မကင်ပါနဲ့တော့အရန်ပူတယ်ရှင်အဲ့ဒါတခုခုနဲ့ကင်နော်မဟုတ်ရင်တစင်လိုမျိုးပူသွားမယ်ရှင်အဲ့ဒါမှတစင်ကတော့ကတိနဲ့ဖယ်လိုက်ပါတယ်စားချင်နေပြီပေါ့နော်လူကမီးနဲ့လည်းဟတ်တယ်ဆိုတော့ပူကလည်းပူတယ်အဲ့လိုမျိုးဖြစ်နိုင်ရင်တော့အခန်းထဲမှာမလုံတော့ပေါ့နော်အပြင်မှာလှုပ်တာပူကောင်းတယ်အခုဆိုရင်အခန်းတစ်ခါတော့ကလေဒီပပောက်အနံ့ရောဒီမီခဲအနံ့တွေတော့ရောကုန်ပြီပေါ့နော်အဲ့ဒါဆိုရင်တစင်ကခလမြုပ်လေးလောင်ထက်လိုက်မယ်ချိုတာတော့တော်တော်လေးချိုတော့ပေါ့နော်ခလမြုပ်မသိဘူးတစင်ကတော့ရုပ်ရှင်ပဲတကြည်ကြည်ပပောက်ဆုပ်ပေါ့ပောက်ခွန်စားတဲ့ခါကျရင်ခလမြုပ်အရသာကိုပဲစားတတ်တယ်တခြားအရသာတွေအများကြီးရှိတဲ့ထဲမှာခလမြုပ်နဲ့ original ပဲကြိုက်တယ်တခြားမကြိုက်ဘူးပေါ့နော်အဲ့ဒါဆိုရင်တစင်တို့ဖောက်လိုက်မယ်ဖာတွေကရှုပ်တယ်ဖယ်လိုက်အောင်ပေါ့နော်ကက်ကြီးလေးနဲ့ဘာလို့လို့ကက်ကြီးနဲ့ဖောက်လဲဆိုတော့ပူပါတယ်ရှင်သူကအခုပဲပဲပူနွနွေးလေးဖြစ်နေတဲ့အချိန်ဆိုတော့လေနော်အဲ့ဒါဆိုရင်တတိထားပါရှင်ခုလိုမျိုးဖောက်လိုက်တဲ့အချိန်မှာမဘာတွေ့ရလဲဆိုတော့သူပေါက်တော့ဗောနော်ဟိုပြောင်ဘူးစိတ်တွေကမကုံသေးဘူးတချို့ဟာလေးတွေအလုံးအလုံးအောက်မှလေးကြံ့သေးတယ်ရှင်အဲ့ဒါဆိုရင်တစင်နည်းနည်းမြည်လိုက်ရဗောနော်ပြုတ်ကျသွားတဲ့ဟာဆိုတော့ကျိုးရွာနေတာပဲရှင်ပပူလေးလည်းစားရတယ်အလွယ်တကူလည်းလှုပ်လို့အဆင်ပြေတယ်ဆိုတော့တစင်ကတော့ကြိုက်တယ်ဗောနော်အဲ့ဒါဆိုရင်ဒီခလမြုပ်လေးတွေကိုအကလုံးအဲခလမြုပ်ဆိုပြီးတော့တစင်ခေါ်တာအတန်ထွက်တာပေါ့နော်ဒီဘလိုအတန်ဝဲနေတာပေါ့နော်အဲမားသွားရင်လည်းနားလည်ပေးပါရှင့်အဲ့ဒါဆိုရင်လောင်ထက်လိုက်ပါမယ်နော်ဟိုကြိုက်တဲ့သူကတော့အဲဒီလိုမျိုးလောင်ဖို့မကြိုက်တဲ့သူကြတော့ဒီတိုင်းတုတ်စားရင်လည်းတုတ်စားပေါ့နော်ပေါ့ပေါ့ဆော့ခလမြုပ်လေးရပါပြီရှင့်အဲ့ဒါဆိုရင်မြည်ကြည့်ပါနော်
အတန်လေးကြားလိုက်တော့ကျွတ်ရွားနေတာပဲပြီးတော့ပူပူနွေနွေလဲစားရတယ်အရင်မိုက်တယ်ရှင်ခလမျိုးအရင်ကတော့အပေါ်မှာလောင်ထားတာနဲ့ပဲမဲ့အောက်မှာတော့ပေါပေါလေးအရသာဖြစ်သွားလိမ့်မှာပေါ့နော်ဒါတော့သစဉ်ကတော့ဒရမာကြည့်တဲ့အချိန်ပဲဖြစ်ဖြစ်ကတ်တုန်ကကြည့်ဘလို့ပဲကြည့်ကြည့်ပေါ့နော်အေးအေးဆေးဆေးပူပူနွေနွေစားရတယ်ဒါတော့သစဉ်ဝယ်ထားတာ၃ဘူးဗတ္တရာနဲ့ရထားအရင်တန်တယ်ပဲနော်အပြင်မှာသုံးဝယ်ဆိုင်ဈေးများသေးတယ်โอเคဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပေါ့နော်ဒီနေ့မှာတော့သစဉ်ကပေါပေါစုပ်လေးတွေကိုပေါ့နော်ဒီပုံမှန်ရိုးရိုးမဟုတ်ဘဲနဲ့လောဝကို excited ပေါ့နော်စိတ်လှုပ်ရှားပြီးတော့ဆဆပြပြလေးစားရမယ့်ပုံစံမျိုးပေါ့နော်လာပြီးတော့ဆံပြလှုပ်ပြထားတာပဲဖြစ်ပါတယ်ရှင်ဒါကတော့ထိုင်းမှာတော့လက်တလောနမဲ့အရန်ကြီးနေတယ်ဒီအိမ်မှာအလွယ်လှုပ်စားလို့ရတယ်ပေါပေါဆုပ်လှုပ်နေလေးပဲပေါ့နော်ဒီမှာဒါလေးကတော့ AY ပေါ့ဒီမှာတွေ့လားဒါဆိုရင်ကိုယ့်အိမ်မှာကိုယ် popcorn လှုပ်စားမလားဒါပေါ့ခလေးတွေနဲ့ပေါ့နော်တူတူပေါ့နော်ဒါပေမဲ့ခလေးတွေပါတယ်ကိုကြတော့မီးတွေပေးမကင်နဲ့ပေါ့နော်လူကြီးတယောက်ပါတာပဲဖြစ်တဲ့ခါမှပဲလှုပ်စားကြပါပေါ့ဒါပေမဲ့လည်းအိမ်မှာလွယ်လွယ်ကူကူလှုပ်ရှားချင်တဲ့သူအတွက်ကြတော့ဒီဗီဒီယိုလေးကအရင်မိုက်မယ်လို့ထင်ပါတယ်ရှင်။သစဉ်တော့အရင်ကြိုက်တယ်ပေါ့နော်။စားရတယ်လေ။အရသာလည်းကောင်းတယ်။စားလို့လည်းအဆင်ပြေတယ်။ဒီလွယ်လွယ်ကူကူလည်းရှိတယ်ပေါ့နော်။အခုဆိုရင်မိနစ်ပိုင်းလေးပေါ့ခဏလေးနဲ့လွယ်ကူလှုပ်ရှားလို့ရတဲ့အတွက်သစဉ်တော့ကြိုက်တယ်ရှင်။အဲဆိုရတော့သစဉ်ဒီလောက်နဲ့ပဲနှုတ်ဆက်လိုက်တော့ပါပေါ့နော်။နောက်ဗီဒီယိုလေးကြမှာပဲသစဉ်ကဗီဒီယိုဘလို့ဗီဒီယိုဆက်ဆန်းလေးတွေလည်းစားစရာအဆန်းလေးတွေပစ္စည်းလေးတွေဆန်းပြလှုပ်ပြစားပြမလဲဆိုတာကြည့်ရှုပေးကြပါဦးပေါ့နော်။အဲဆိုအားလုံးနှုတ်ဆက်အားလုံးတတ်တာ။